မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာပရိသတ်ကြီးအလှတရားဆိုတာကွဲပြားခြားနားမှုရှိရလို့ထင်ရှားကြော်ကြားတဲ့တပ်ပုံစီအားမိဟေးလန်ရော့ကပြောပါတယ်ဒီအလှတရားဆိုတာလူမျိုးဒါမှမဟုတ်ဝေကြီးနဲ့မသက်ဆိုင်ပါဘူးအလှတရားဆိုတာတင်ဆိုတဲ့ဖြစ်တည်မှုတစ်ခုသာဖြစ်ပါတယ်အဲဒါကြောင့်တင်ဘသူဖြစ်တယ်ဆိုတာကိုတင့်ကိုတင်ဂုဏ်ယူလိုက်ပါနော်ဒီလိုအလှတရားတွေထဲမှာအများနဲ့မကြုံညီတဲ့အရှာပါအလှတရားတွေကိုပိုင်ဆိုင်ထားကြသူတွေရှိပါတယ်။ဟုတ်ကဲ့အရင်ဆုံးအနေနဲ့အစီအစဉ်မစခင်မှာကျွန်တော်ရဲ့ပြည်စုံ Entertainment YouTube Channel လေးကိုလည်း Subscribe လုပ်ထားပြီး Facebook Page စာမျက်နှာလေးတွေကိုလည်း Like and Share လုပ်ခြင်းဖြင့်ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါရခင်ဗျာ။အစီအစဉ်စလိုက်ရအောင်။ Melanie Goddess အသားရောင်ကွဲပြားမှုတွေနဲ့ပတ်သက်ပြီးကမ်ပိန်းတစ်ခုမှာတော့သူမရဲ့ဓာတ်ပုံဟာလူမှုကွန်ရက်ပေါ်ပြန့်နှံ့သွားပြီးသူမအသက်15နှစ်မှာဘော်ဒီတယောက်ဖြစ်လာနိုင်တယ်ဆိုတဲ့ထောက်ခံမှုတွေကြောင့်ကြိုးစားလာခဲ့ရာအသက်18နှစ်အရွယ်မှာတော့ဘော်ဒီတယောက်ဖြစ်လာခဲ့ပါတယ်စီနီဂေါကနေပြင်သစ်ကိုပြောင်းရွှေ့ခဲ့တာဖြစ်ပြီးပြင်သစ်မှာမော်ဒယ်လောကကိုစတင်ဝင်ရောက်ခဲ့ကအဲဒီနောက်မှာတော့နယူးယောက်ကိုထပ်မံပြောင်းရွှေ့သွားခဲ့ပါတယ်။သူမရဲ့အမည်ရင်းကကိုဒီယာဒီရော့ဖြစ်ပြီးမော်ဒယ်လောကမှာတော့သူမကိုမဲလနီဂေါဒက်ဆိုပြီးတော့လူသိများကြပါတယ်။သူမဟာလူမှုကွန်ရက်ပေါ်မှာ follower များစွာရရှိထားသူတစ်ယောက်ပါ။အမျိုးသမီးတွေအနေနဲ့ကိုယ့်ရဲ့အသားအရောင်နဲ့ပတ်သက်ပြီးယုံကြည်မှုရှိကြဖို့နဲ့လူတိုင်းဟာအလှတရားကိုစီပိုင်ဆိုင်ထားကြတဲ့အတွက်ကိုယ့်ရဲ့အလှတရားပေါ်ဂုဏ်ယူတတ်ကြဖို့ Melanie Goddess ကအင်တာဗျူးတစ်ခုမှာဖြေကြားခဲ့ပါတယ်တဲ့ကလေးတွေနဲ့အမျိုးသမီးများဂျပန်နိုင်ငံကအမျိုးသမီးတွေဟာတဲ့ကလေးတွေရရှိအောင်ပြုပြင်လေးရှိကြပါတယ်ဒီတဲ့တွေပါတဲ့သွားတွေဟာဖက်ရှင်တစ်မျိုးဖြစ်လာပြီး2013ခုနှစ်နောက်ပိုင်းရှေးဘန်းစားလာခဲ့ပါတယ်ဂျပန်အမျိုးသမီးတွေဟာတဲ့တွေရရှိအောင်သွားစည်းကမ်းတွေမှာခွဲစိတ်ပြုပြင်ကြပြီးဒီလိုတဲ့ကလေးတွေနဲ့ပေါအောင်ပြုံးတာဟာဆွေးဆောင်မှုရှိရဲ့လို့သတ်မှတ်ထားကြပါတယ်ဒီဖက်ရှင်ရေးစီးကြောင်းအားဆိုရင်အမေရိကန်နဲ့ဥရောပကိုကူးဆက်ပြန့်နှံ့သွားပါတယ်ဂျာပန်ပုံချလာဂျာပန်ပုံတဲ့ခြေတော်ရရှိအောင်ခြေစည်းခြင်းအလေးအထားကိုတော့တရုတ်နိုင်ငံမှာဆယ်ရာစုနှစ်ကကြေတဲ့ရင်းရဲကနေစတင်ခဲ့ရဖြစ်ပါတယ်။ဒီအလေးအထားကိုရှေးခေတ်တရုတ်နိုင်ငံသူတွေဟာရိုးရာဓလေ့တစ်ခုတစ်ခွဲပြုလုပ်လေ့ရှိကြပါတယ်ပထမဆုံးအနေနဲ့မိန်းကလေးတွေရဲ့ခြေထောက်တွေကိုရင်းနှွေးပူပူမှစိမ်ပြီးခြေသေးတွေကိုအတူဆုံးဖြစ်အောင်ညှပ်ထုတ်ပါတယ်။အဲဒီနောက်ခြေချောင်းတွေကိုစီလိန်နှိမ့်နေပြီးတော့ခြေထောက်တွေကိုပိတ်ဆရင်းနဲ့တင်းတင်းကြပ်ကြပ်စီကပုံသွင်းကြပါတယ်။အဲလိုလုပ်ရမှာခြေရိုးတွေကိုချိုးဖြစ်ရတဲ့အပြင်ခြေချောင်းလေးတွေကိုလည်းခြေပွားအောက်မှာထည့်သွင်းထားရတဲ့အတွက်နာကျင်မှုဝေဒနာခံစားခဲ့ရတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပါတယ်။ခြေထောက်အရှိလေးလက်မလောက်ပဲရှိတဲ့အထိတရက်ကို3-4နာရီစီနှစ်နဲ့ချီပြီးစီးထားတာအသေးဆုံးဖက်နဲ့တွေကိုစီးထားကြပါတယ်။ခြေလေးချောင်းကကောက်ကွေးပြီးခြေပွားမှာကပ်နေတဲ့အတွက်ရင်းနဲ့ဆင်အောင်ဆေးဖို့မလွယ်တာကြောင့်မှုရီတက်ပြီးပုတ်ဆော်နေလေးရှိပါတယ်။နောက်ပိုင်းမှာတော့ဒီဓလေ့ကိုစန့်ကျင်တဲ့လှုပ်ရှားမှုတွေပေါ်ပေါက်လာတဲ့အတွက်ဒီလေးထားဟာပြောက်ကွေးသွားခဲ့ပါတယ်။ပေါက်ကြီးတွေနဲ့အမျိုးသမီးများအိန္ဒိယနိုင်ငံအာရနာချေပရာဒက်ရှ်ပြည်နယ်ကပတာနီမျိုးနယ်စုအမျိုးသမီးတွေဟာနှာခေါင်းတွေကိုအပေါက်ကြီးတွေဖောက်ထားကြပါတယ်။ကျူးကျော်သူတွေကအစ်စ်ပွဲအတွင်းအမျိုးသမီးတွေကိုအတင်းအဓမ္မခေါ်ဆောင်သွားမှာကိုကာကွယ်တဲ့အနေနဲ့အခုလိုနှာခေါင်းနှစ်ဖက်လုံးမှာအပေါက်ကြီးတွေဖောက်ထားကြတာပါ။ဒီထူးဆန်းတဲ့ဒလိကို1980ခုနှစ်ကတည်းကစတင်လုပ်ဆောင်လာခဲ့ရဖြစ်ပါတယ်။မျိုးနယ်စုကျူးကျော်သူတွေဟာရွာတဲကိုဝင်ရောက်တိုက်ခိုက်ပြီးနောက်အမျိုးသမီးတွေကိုဖမ်းဆီးခေါ်ဆောင်လေးရှိပါတယ်။အဲဒါကြောင့်ပတာနီမျိုးနယ်စုခေါင်းဆောင်ကအမျိုးသမီးတွေရဲ့နှာခေါင်းတွေကိုအပေါက်ကြီးတွေဖောက်ဖို့ဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်။နှာခေါင်းတွေမှာအပေါက်အကြီးဆုံးရှိတဲ့အမျိုးသမီးကအလှဆုံးအမျိုးသမီးလို့သတ်မှတ်ထားကြပါတယ်။ဒါအပြင်အမျိုးသမီးတွေရဲ့မျက်နှာတွေမှာအနက်ရောင်တက်တူးတွေနဲ့ထူထားကြပါတယ်။လူဖြူစူပါမော်ဒယ်လူဖြူလို့ခေါ်ဆိုလိုက်ခြင်းဟာအမေရိကန်နိုင်ငံသားတရုတ်နိုင်ငံသားတွေကိုခေါ်ဆိုလိုက်တာမဟုတ်ပါဘူးအခုလူဖြူဆိုတာကတော့မွေးရပါချုံရင်းကျက်ယောဂတမျိုးပါရှိလာသူတွေကိုခေါ်ဆိုလိုက်ခြင်းပဲဖြစ်ပါတယ်သူတို့ရဲ့အရေးပြားတဲ့စပင်ဟာအဖြူရောင်ဖြစ်နေပြီးတော့
မျက်လုံးအရောင်ကတော့ပန်းအောင်ဖြစ်နေပါတယ်။အခုကျမတို့ပြမယ့်လူဖြူစူပါမော်ဒယ်ကော်နီချူဟာဟောင်ကောင်မြို့ကောင်းလောင်ဒေသမှာရှိတဲ့ငယ်ရွယ်တဲ့ဒုက္ခသည်တဦးအဖြစ်ကြီးပြင်းလာခဲ့ရဖြစ်ပါတယ်။သူမရဲ့ငယ်ဘဝဟာခက်ခဲကြမ်းတမ်းပြီးတော့အသက်9နှစ်မှာပဲဆွီဒင်နိုင်ငံကိုပြောင်းရွှေ့ခဲ့ပါတယ်။သူမဟာအသက်22နှစ်အရွယ်မှာရေဒီယိုသတင်းအထက်ပညာကိုသင်ကြားနေပြီးဖက်ရှင်ဘာသာရဲ့သင်ကြားနေတဲ့အမဖြစ်သူကိုမော်ဒယ်လုပ်ပေးဖို့မင်းမြန်ညာကလည်းဖက်ရှင်မော်ဒယ်လောကထဲစတင်ဝင်ရောက်လာခဲ့ပါတယ်။သူမဟာကမ္ဘာပထမဆုံးလူဖြူဖက်ရှင်မော်ဒယ်တဦးဖြစ်လာခဲ့ပါတယ်။မုတ်စိတ်မွေးတွေနဲ့မင်းကလေးအသက်25နှစ်ရွယ်ဟာနဲ့ကအမီရှိမင်းကလေးဟာသူ့ရဲ့မုတ်စိတ်မွေးတွေနဲ့အသွင်အပြင်းကြောင့်နှောင်ပြောင်းသရော်ခံခဲ့ရပါတယ်ဒီလိုနှောင်ပြောင်းမှုတွေရှိနေတဲ့အကြားကမော်ဒယ်တယောက်ဖြစ်အောင်ကြိုးစားခဲ့တဲ့သူပါဟာနဲ့ဟာ Instagram မှာထင်ရှားသူတဦးဖြစ်တယ်လို့ခန္ဓာကိုယ်နဲ့ပတ်သက်ပြီးယုံကြည်မှုရှိအောင်တိုက်တွန်းလှုပ်ဆော်နေသူတယောက်ဖြစ်ပါတယ်သူမဟာအသက်16နှစ်အရွယ်မှာတာမန်မဟုတ်တဲ့ဟော်မုန်းပြစ်ဒဏ်ကြောင့်သူမရဲ့အရှင်ဘက်နှစ်ခမ်းကြောကုန်းနေမှာအမွှေးအမြင်တွေထူထပ်စွာပေါယောင်နေတာပါအခုချိန်မှာတော့အဲ့ဒီမုန်းစိတ်မွေးတွေဟာသူ့မရဲ့ပင်ကိုစတိုင်တစ်ခုဖြစ်နေပါတော့တယ်ခယူတင်းမော်တယ်ရှန်တေဝစ်နီဆိုသူမင်းကလေးဟာဂျမေကာမိဘတွေကမွေးဖွားလာတာဖြစ်ပြီးတော့ကနေဒါနိုင်ငံမှာကြီးပြင်းခဲ့ပါတယ်သူမဟာအသက်၄နှစ်အရွယ်ကလေးကခယူတင်းနေဖြစ်ပွားခဲ့တာပါ။ခယူတင်းဆိုတာကတော့ခန္ဓာကိုယ်ရဲ့နေရာအနှံ့အပြားမှာရှိတဲ့အရေပြားပေါ်မှာပုံမှန်မဟုတ်တဲ့အဖြူကွက်တွေဖြစ်ပေါ်လာတာဖြစ်ပါတယ်။ရှန်တေဟာသူ့ရဲ့ယောဂနဲ့ပတ်သက်တဲ့အသွင်အပြင်ကြောင့်နေစဉ်ကလေးကအနိုင်ကျင့်ခံရပြီးတော့ရုပ်ပိုင်းဆိုင်ရာမှာတိုက်ခိုက်ခံခဲ့ရပါတယ်။ကနေဒါသတင်းထောက်တစ်ယောက်ကရှန်တေရဲ့အခြေအနေကိုဗီဒီယိုရိုက်ကူးပြီး YouTube ပေါ်တင်ခဲ့ရမှာတော့ဒီဗီဒီယိုဟာကြည့်ရှုသူများပြခဲ့ပါတယ်။သူဟာအဲ့ဒီအချိန်တုန်းကအသက်16နှစ်ရှိပြီးသတင်းတောက်ကမော်ဒယ်လုပ်ဖို့တိုက်တွန်းခဲ့ရကနေမော်ဒယ်လောကရဲ့အခြေချဖြစ်ခဲ့ရဖြစ်ပါတယ်ဒေါင်းယောဂသည်မော်ဒယ်အသက်22နှစ်အရွယ်မန်ဒလင်းစတီးဝပ်ဆိုသူမင်းကလေးဟာဒေါင်းယောဂသည်တဦးဖြစ်ပါတယ်သူဟာလူမှုကွန်ရက်မှာ follower အများပြားရရှိထားသူဖြစ်ပြီးကမ္ဘာပထမဆုံးဒေါင်းယောဂသည်မော်ဒယ်တဦးဖြစ်လာခဲ့ပါတယ်။မန်ဒလင်ကိုဩစတြေးလျနိုင်ငံ Brisbane မြို့မှာ1996နိုဝင်ဘာလ13ရက်နေ့ကမွေးဖွားခဲ့တာဖြစ်ပြီးမော်ဒယ်လောကရဲ့အသားအရောင်အသွင်ပြေကွဲပြားခြားနားမှုနဲ့ပတ်သက်တဲ့အစံပြပုံကိုတယောက်ဖြစ်ပါတယ်။သူမရဲ့ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ရေးအတွက်စော်ကစားနေတဲ့ဗီဒီယိုဖိုင်ဟာ online မှာပြန့်နှံ့ခဲ့ပြီးနောက်လူသိများလာခဲ့တာဖြစ်ပါတယ်။အခြားမော်ဒယ်တွေလိုပဲမန်ဒလင်ဟာလည်း online မှာလှောင်ပြောင်ခံခဲ့ရပါတယ်။မျိုးနွေစုရဲ့အလှတရားအလှတရားဆိုတာကြီးရှုသူပေါ်မူတည်တယ်ဆိုပြီးတော့တချို့ကပြောကြပါတယ်အီသီယိုးပီးယားနိုင်ငံဆာမာမျိုးနွေစုတွေမှာတော့အမျိုးသမီးတယောက်ရဲ့အလှတရားဟာနှကန်းထဲမှာထိထားတဲ့ပကံပြားရဲ့အရွယ်အစားပေါ်မူတည်ပါတယ်နှကန်းပေါ်မှာရှိတဲ့ပကံပြားကိုရှော့ဒါမှမဟုတ်တက်သားနဲ့ပြုတ်လုံးလေးရှိကြပြီးတော့5စင်တီမီတာကနေ25စင်တီမီတာကြားရှိပါတယ်ဒီပကံပြားကိုနှကန်းထဲထည့်နိုင်ဖို့အတွက်တောနှစ်ချောင်းကနေ5ချောင်းအထိဖိရှားပြစ်ကြရပါတယ်ဒါအပြင်ပကံများကိုအောက်နှကန်းထဲထည့်နိုင်ဖို့အတွက်ပကံများရဲ့အရွယ်အစားအတိုင်းအောက်နှကန်းကိုလှိဖြက်ပစ်ကြရပါတယ်။အမျိုးသမီးတွေပြိုပေါ်ဝင်လာတဲ့အခါဒီလိုအောက်နှကန်းနဲ့ပကံများထည့်လို့ရှိကြပြီးတော့နောက်ပိုင်းမှာပကံများအရွယ်အစားပိုကြီးတာထည့်နိုင်ဖို့အတွက်အောက်နှကန်းသားပိုကြီးအောင်လှုပ်ဆောင်ကြပါတယ်။ဒီလိုပကံများအရွယ်အစားပိုကြီးအောင်လှုပ်ဆောင်လေမိန်းကလေးတွေရဲ့မိဘတွေဟာပိုပြီးခုန်တက်လေဖြစ်ပါတယ်။ဒီပကံပြားအရွယ်အစားဟာမိန်းကလေးရဲ့ဖခင်မှကျွေးနွားပိုင်ဆိုင်မှုဘလောက်ရှိကြောင်းကိုတွေ့ဝိုက်တော်နည်းနဲ့ဖော်ပြနေတာဖြစ်ပြီးတော့မင်္ဂလာဆောင်တဲ့အခါမှလည်းတင်တောင်းွေပုံမူရရှိနိုင်မှာဖြစ်ပါတယ်ဒါထွေးရအလားခန္ဓာကိုယ်ပေါ်မှာတက်တူးလို့အလှဆင်တဲ့ဓလေဟာကမ္ဘာတဝန်းထင်ရှားတဲ့ဓလေတစ်ခုဖြစ်ပြီးဒါနဲ့ပတ်သက်လို့ကွဲပြားခြားနားတဲ့ယဉ်ကျေးမှုတွေရှိပါတယ်။အီသီယိုးပီးယားနိုင်ငံရှိကာရိုမျိုးနွယ်စုမှာအမျိုးသားရောအမျိုးသမီးပါခန္ဓာကိုယ်တက်တူးထိုးတဲ့ဓလေရှိပါတယ်။အမျိုးသားတွေရဲ့ရင်မှတ်မှာထိုးတဲ့တက်တူးကအခြားပြိုင်ဘက်မျိုးနွယ်စုရန်သူတွေကိုတက်ဖြတ်ခဲ့တာကိုကိုးစားပြုပါတယ်။
မျိုးသမီးတွေရဲ့ရင်မက်မှာထိုးထားတဲ့တက်တူကတော့ယောက်ျားတွေကိုလိမ်မိုင်းဆိုင်ရာဆွေးဆောင်ဖို့အတွက်ရည်ရွယ်ကြပါတယ်ခန္ဓာကိုယ်မှာထိုးထားတဲ့တက်တူပုံစံတွေဟာလူမှုရေးနိုင်ငံရေးဓမ္မမဟုတ်ဘာသာရေးစီးမြင်အစားရှိတဲ့အကြောင်းအရာပေါ်မူတည်ပြီးကွဲပြားကြပါတယ်အများစုကတော့လှပဖို့အတွက်တက်တူထိုးကြတာပဲဖြစ်ပါတယ်တင်ဆက်ပေးခဲ့တာကတော့ကမ္ဘာတဝန်းကအမျိုးသမီးတွေရဲ့အလှအပနဲ့သက်ဆိုင်တဲ့ထူးခြားတဲ့အကြောင်းအရာတွေနဲ့ရှားပါအလှတရားကိုပိုင်ဆိုင်ထားကြသူတွေရဲ့အကြောင်းပဲဖြစ်ပါတယ်။ပိတ်သက်ကြီးဒီဗီဒီယိုလေးကိုကြည့်ရှုပြီးနောက်မှာတော့ပိတ်သက်ကြီးရဲ့အတွေ့အမြင်တွေဘယ်လိုရှိတယ်ဆိုတာကို comment လေးတွေရေးပေးသွားကြပါဦးနော်။ကြည့်ရှုအားပေးခဲ့ကြတဲ့သူတွေအားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်။ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြည့်ရှုဝေးကြတဲ့ပရိသတ်အယောက်ချင်းစီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုညနေ6နာရီမှာအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်မြောကြည့်ရှုအားပေးဖို့လည်းတောင်းဆိုလိုက်ပါတယ် Thank you guys see you in the next video